วันนั้นพวกมาสาบิโอเลยลูกสาวเรากระเดียบเนาะโอมาลูกสาวเราโดนจ้ารอลาสาลีตาวเนี่ยบอกเราพารุขิดออกมาบอกเลยลาสาลีตาวเนี่ยสาลูเด้พี่โอไอ้การนี้พี่โอไอ้คิดว่าอันนี้ชาวบ้านเนาะต้องน้องเองเปลี่ยนไปจะต้องปูราลีเนี่ยไว้กูว่าก้าวการในตชาลุยตุลิมูลีต้องมุดกูจะเผยท่าลุลีเนี่ยอุ้มเองก็เลยสอนลาเจนอนมาลีอุ้ซาลีเลยเวจนาบ้านเนาะเวจนาจะเอาเลยกูมาอุ้ซาเวียละอังเลยมาเจ้าอุ้ซาจะส่งเวพวกตัวกูตลาดจริงๆสู้ตัวอะไรบ้านเนาะลุมิลีลุลีสายลีแต่พูดในแง่ไม่สูรุษีบ้านลีตาลีเนี่ยลุชงตมาลีดิพี่ว่าจังเตะเทมาซิซิพี่ว่าต้องมาเลยคลีเลยเชียบอ่ะเนาะลุชงตมาลีตัวกูตาซงสีนุ่งลีเนี่ยลูกพี่นางจูซ่าเมสุบิมาไอ้กระยาลุเซกุลิชีอะมิงลาบาชิมาสัมยามาลีเป็นในจุดสุดไลฟ์ปาร์เร่มาจากเงินเดือนจุดรวมเนาะปุ่นนี้ก็ลายออกไปสุดรอยูโมโนลุมิงลาดิปุ่นนั้นจะเป็นในสิการ์โรมาสุดรอเนี่ยมาเอ็นี่ละลายเฉยรอลุอะไรไม่เจอเนี่ยถ้าจะมาลุดีนี่มาเนาะมาสัมชิดตุพิมิรุด้วยสีนุ่งเล่นตัวพี่รอเอ็นี่เป็นสายสูงเล่นเลยยาเร่เรดดิ้งเบกออฟฟิศคอลเลคชั่นสายนี้เนี่ยมีสับปิดมาเร่ไอสายนี้ก็รอแต่งงานจอมยูเนี่ยเรื่องการเล่นมาชีเร่เป็นเอ็นเจมีมาออฟฟิศคอลเลคชั่นไซน์ลีเลสันเนี่ยตัวใหม่เลยฮะโปรโมชั่นเลยเชียร์ไปต้องน่าทำไม่เชียร์ดอกมาลีมิงลาวาเช่นโอเคมิงลาวาบ้ามาลีฟาไซน์ลีอยู่นี่เลยว่าลีชิมงาลีโปรแกรมลีย้ายอะไรเชียร์เลยลูกมีพร้อมพิโรชินเอคัวปุ่นลีอาดิยาโรเมสุโรมิงลาสาวนุปเปอร์ตัดดูเรลูจินาบอโนบีว่าโปรแกรมตัวเลลูท่าลาลีดีโอปอร์อาลีชานี่อะมาไซน์ไปเชียร์เดนเนาะปุ่นลีตัวเลยโอเคครับยันลาไปบ้าจะใช่ไอติมาลีมาลีอาจจะมาคุยไปเมลินมาลีโอเคว่าเช่นซีลีตัวมันสูงเนาะแต่เนี่ยมาต้องน่าทำสุโรตัวแต่ละแต่ลีอะแต่ที่จะโปรโมชั่นตัวลูกไปท่าบ้านมาลีแต่ลีโซลูชันมาอีกเช่นเราไม่เชียวถ้าก็จะมาเรื่อยๆก็ได้นี่จะต้องเปลี่ยนอันนี้ได้บ่เนาะแต่ทำไมเราวิทายสิ่งนึงเลยว่าเช่นมาเลยโอเคต้องเล่าทางสู่มาอย่างมันนั้นแบบไปสาวเราไม่เชียวชิมโมซูโรชิเราเนี่ยมาว่าส่งในโชว์นี่จ้ะโชว์โรชิเนี่ยส่งในตรงดีโชว์ข่าวบ่เนาะงาตองไปสาวบ่ไปถึงงาตองจ้ะมาที่โปรโมชั่นเนี่ยมาบ่เนาะโปรโมชั่นมูลสูบีโอเลยโอเราพยายามเลยนะโอ้ตีพี่ออนเซตไอ้เมจิได้ฮาริเบทเท่ามาหอบผู้ดีได้มาเมียงเทไปท่าเลยที่เราปาร์ตี้ไปเผาลีเลยป่าเลยเช่นมาลีท่าลีดีโซลูชันจ้ารออามาเราคู่โซลูชันไปเผาตะไคร่กูตะตองตะทองตะตองหน้าทองผิดตัวไปไปเผาตะไคร่เทียวที่ปาร์ตี้จะเทโซลูชันเลยตะตองเนี่ยแทบมาชินเลยดีวันเสาร์ชอบพี่ตาเรดดี้ดูเวลกูมาเรามาโปรโมชั่นเลยลงไปท่าตองหน้าทองเลยไปอ่ะเราสรโอ้ไอ้ฉันตันเนี่ยบ่เนาะอาจารย์บ่รู้โหลาพี่แล้วยุ้ยได้ตัวเองด้วยโหตันๆเลยอย่างรู้บ่เนาะโหซีเนี่ยล่ะลีมาบ่พอกูเหมียล่ะอ๋อเนี่ยอ๋ออกลงเหมียอ๋อที่โปรโมชั่นเนี่ยมาแท้ไปท่าล่ะบาชิมาเลยมาเลยดิแท้อ่ะนี่ยุ้ยทอดไปบ่เนาะโอเคๆๆยุ้ยជីไล่มั้ยมาดาลิဆိုလို့ရှိရင်လည်းအရင်တန်နဲ့ချီတယ်ချီတယ်စစ်ကလေးရတယ်ဟုတ်တယ်ဒီမွန်ကြည့်နေဒါလေးဆိုတော်တော်လေးလှတယ်လေဟွာပုံစံပိတ်ဆဘိုးနဲ့တည်းအမတောင်းတော့ထောင်ကလုံးဝတန်အရင်တန်လုံးဝတန်တယ်ချုပ်ခါတော့ချုပ်ခါကိုထဲမတွက်နေဘူးပိတ်ဆဘိုးနဲ့တည်းတော့တော်တော်တန်နေပြီဆိုတော့อ่ายีโม่เทยีโม่อะไรหาเลวจีนก็ไม่เทเนี่ยยีโม่ก็รอเบบงเลยเบบงเลยมาเลียมีเดียมเบบงเบบงเลยครับสุดท้ายเลวเทเนี่ยยีโม่ช่วยเลยแต่ก็ติดเฉยตัวเองช่วยเลยก็ติดเฉยตัวมีเดียมเบบงเลยนะท้ายเลช่วยเลยไหมโอเคมาสู้แต่เนี่ยยีโม่เปรียบเส้นหน้าบ่เนาะโอ้ตอนนี้โจสุดรอหลุยจิมิบายก็เลยกระโดดเลยสุดอ่ะท้อเลยอะไรมีพม่าเวสองเลยเทล่ากระโดดเองก็ไม่ลาลงมาเลยซีลี่เลยแต่เนี่ยสุดเลยอามารุสมาโหไซจิโอยาไรยาเลยเช่นมาเลยอามารุสมามีเดียมละไอเสร็จต้องไซยาเลยไอเสร็จไซจิยาไปเช่นอ๋อโอเคเออไซจิวายออกมาซีเปียงว่าดีละไม่เปียงมาอุนิมาเลยอามารุสมาซีอ่ะยันแต่ฮาปิตาสุดรอไอตลอดเมียๆอ่ะมีจ่ายปอนเนาะตะไซโตว่าเองตลอดเมียๆแหละอลุโตอยู่จ่ายตะไซโตว่าเองตะทองละทองอลุโตอยู่จ่ายปอนเนาะอามารุสมาดีวุสงโอตองตองหนองตะมาทายเองไอเสร็จทีละตองตองหนองมั้ยโหตลอดแต่เนมရှင်မောဝယ်ဘူးတယ်ပေါ့เนาะတခြားဆိုင်နေဆိုလို့ရှိရင်အဲ့ဆယ်တို့ဘာလို့ left side တို့ဆိုရင်တထောင်အနည်းဆုံးတထောင်တော့တက်တယ်အမရဲ့ဘယ်လိုတက်တက်သွားပေါ့เนาะဆိုတော့အဆင်ပြေတယ်အမအဲ့ဆိုရှင်မောအတော်တော့လည်းတစ်ချက်ကြည့်သွားမယ်ဘယ်လိုလဲဆိုရင်ရှင်မောတော့အရင်ယူလိုက်ဦးပဲဒါလေးယူပြီးသွားလို့ရှိရင်တခါတည်းအမရ fitting လေးတည်းချပေးတယ်ဟာကောင်းတယ်မ fitting တို့ကောအမဟိုက charge ချက်ပေးရသေးလားဈေးကအရန်တန်နေပြီသားဆိုတော့လေညီမလေးအဲ့ဒါလည်းအဲ့လိုပဲမေးကြရတယ်ဒါအမတို့စီမှာဒီအရန်တန်တဲ့ဈေးထဲမှာလေ fitting မှာတခါတည်းပြီးစီချပါပါပြီသားဟိုမိုက်တယ်เนาะမအဲ့ဆက်ယူလိုက်ကြမယ်လေးညီမလေးပွက်တက်လေးတွေအော်မဘယ်ဟာလေးတွေယူရမလဲဟုတ်ကဲ့ပါညီမလေးဒါလေးလေးတွေဒါလေးအရန်လှတယ်ဈေးနှုန်းလေး14500ပဲရှင်ညီမလေးဟိုဈေးလက်တန်တယ်အရန်တန်နေရောနော်ဟိုပိတ်ဆကပဲရှိရဲ့မာညက်ကောင်းရပါဗလားဒီအရန်လေးလဲပူဆန်နေဟုတ်တယ်ဒီအရန်လေးလဲယူလိုက်မယ်ဟုတ်ကဲ့
တာလေးစက်ကလေးရောပဲပေါ့နော်ဟုတ်ပြီးတော့ဒီမှာဒါလေးဆိုရင်စပန်အစစ်ကလေးဟုတ်စပန်အစစ်ဆိုတော့အသားကလုံးဝအေးအေးနေရောပေါ့နော်စပန်အစစ်ကိုအခုစပန်တွေကအရန်ဈေးများနေပြီဒီမှာအမစီမှာဝမ်ဆက်ကမှ1,500ပဲဟိုတော်တော်တက်တယ်ပါလေနော်ပိတ်ဆဘိုးပဲရှိတယ်အစင်လေးတွေဆိုလည်းအမအစင်ဆုံးလေးတွေချစ်စရာလေးတွေအမဒီဖွင့်လေးအရန်လှတယ်အာဟုတ်တယ်နော်ဟုတ်တယ်ဟုတ်တယ်အနက်ခံပေါ်မှာပန်းရောင်ဖွင့်လေးဆိုတော့လေအရန်လှရယ်နော်ဒါလေးပို့ဆင်ပြေးတယ်ဟုတ်တယ်ဟုတ်တယ်ဒါလေးယူလိုက်ဒါလေးယူလိုက်နော်တို့ပြောမလဲရင်းချက်တဲ့ပုံစံလေးပေါ်တယ်ပေါ့နော်ရိုးရှင်းတဲ့ပုံစံလေးတွေကတော့အထုံများတယ်ဒါပေမဲ့အဲ့လိုဟို cute တိုက်လေးပေါ့နော်သူကအဲ့လိုဘမောင်ဝှစ်ဆောင်အဲ့လိုလေးဝှစ်ချင်တဲ့ပြည်တော်လည်းထုတ်ပြထားလေးရှိပါတယ်ရှင်ဟိုအသက်ငယ်တဲ့ကလေးတွေဆိုလို့ရှိရင်တူကျောင်းတက်ကျောင်းသူလည်းမှကျောင်းသူကျောင်းသူလည်းဆိုတော့ဆက်လဲလာခြင်းတဲ့ချိန်လေးဆိုတော့ဘမောင်ဝှစ်ဆောင်လည်းဝင်ရမယ်ဆိုတော့လေအဲ့လိုလှလှလေးလေးဆိုလို့ရှိရင်အဲ့လိုလေးပေါ့နော်လို့ပုံစံပြောက်လေးနဲ့အဲ့လို cute တိုက်လေးအဲ့လိုလေးလည်းထုတ်ပြထားလေးလည်းရှိပါတယ်ဒီမှာလေးအဲ့တော့ဒီမတို့ပွဲတက်သေးတာနည်းနည်းလေးရွေးလိုက်မယ်ဒီမှာအဲ့ဆိုဆိုရင်အီမော်ဒီအမားတို့လေးထုတ်ပြီးထားတယ်လေဒီယူရီးယားချိတ်ကလေးဟုတ်ဒါလေးအရန်တန်နေရှင်ဒီမှာလေးအာဟုတ်မဒါလေးဆိုလို့ရှင်တောင်ကိုတောင်ပဲရှိရယ်တောင်ကိုတောင်ပဲရှိရယ်တောင်တောင်မကြုံဟုတ်တယ်ဒီမှာလေးအဲ့ဒါလေးနဲ့ပွဲတက်ဝဲချိတ်ဒီလိုမျိုးချိတ်ချိတ်ကိုသူကဒီဟာတွေကကြတော့လေဟိုရက်ကန်းချိတ်တွေဟုတ်ရက်ကန်းချိတ်ခြိသားခြိပေါင်းဆစ်ဆစ်တွေဒီမှာလေးခြိသားဆစ်ဆစ်တောင်ကိုတောင်ပဲဆိုတော့ပေါ့နော်ဟိုအသားကရှွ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 ကြီးဖြစ်နေမှာလားဆိုပြီးတော့စိုးရိမ်နေမှာဆိုတော့ quality ကောင်းတဲ့ဟာတွေပဲတုံးထားတာပါဟုတ်ကဲ့ဒီမှာလေးဒါလေးဆိုလို့ရှိရင်ဒါဆိုခြိပေါင်းစစ်စစ်ခြိပေါင်းပေါ်မှာပန်းထိုးထားတဲ့ဟာဟာမျိုးဩမိုက်တယ်မခြိလိုင်းကိုလုံးဝအပြည့်ထိုးပေးထားတာဒီဈေးနဲ့ဆိုတော့ဒါဘယ်တော့ဘယ်မှမမရနိုင်ဘူးမို့ထဲသေးကြရဲ့ဟုတ်မရဘယ်လိုမျိုးလေး idea ရခဲ့ရဒီလိုမျိုးဈေးသက်သာနဲ့ဝယ်လို့ရအောင်လို့ပို့တော့လေအမကကြတော့ပေါ့နော်ဟိုအရင်တော့ကကိုဝန်ထမ်းဘဝမှာစပြီးတော့လေအလုပ်စလုပ်ကြရပေါ့နော်ဟိုအမအလုပ်စလုပ်တော့ကြတော့လစာ4000နဲ့ပေါ့တော့အမတို့ခေတ္တကပေါ့လေလစာ4000နဲ့စလုပ်တယ်ပြီးတော့အဲ့ကနေပြီးတော့အဲ့ခေတ္တကအနေထားပေါ့နော်3000အိမ်ကိုပြန်ပေး1000ပိုရာလေးနဲ့ပဲကိုကကားကားနဲ့တခြားလိုတဲ့တူလီမူလီလေးတွေသုံးဖို့အတွက်ကိုတက်ဖယ်ထားအဲ့လိုလေးနဲ့မင်းကလေးဆိုလှကျင်တော့ညီမလေးရဲ့အဝတ်အစားလေးတွေလည်းဝယ်ကျင်တာပေါ့နော်ဝယ်ကျင်တော့ကြတော့လေကို့မှာအဝတ်အစားဝယ်ရလောက်အောင်လည်းမကျန်ဘူးအဲ့တော့အဝတ်အစားတစုံတစုံဝယ်ဖို့အတွက်ကိုတလားချင်းစီစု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 သွားရတာပေါ့နော်အဲ့လိုမျိုးလေးဟိုဝယ်တဲ့အခါကျတော့နည်းနည်းတကြလေးစုပြီးမှဝယ်ရတာပေါ့နော်အဲ့တော့အဲ့ကလေးအမမစိတ်ကူးလေးရှိရပါတော့နော်ကိုနောက်တစ်ချိန်ပေါ့နော်ဒီလိုလေးဆိုင်လေးသာဖွင့်နိုင်ခဲ့မယ်ဆိုလို့ရှိရင်ပေါ့လေတတတတလေးနဲ့အဲ့လိုရုံသမားလေးတွေပြီးတော့ចောင်းတက်တဲ့အထဲမှာစစ်စစ်ပြီးတော့တုံးရတဲ့ကလေးလေးရှိရပါတော့အဲ့လိုရုံသမားလေးတွေအတွက်ကိုအတတဆုံးဈေးနှုန်းလေးနဲ့လုပ်ပေးနိုင်အောင်ကြိုးစားမယ်ဆိုပြီးအမအဲ့ကလေးကအဲ့လိုစိတ်ကူးလေးရှိတာကောင်းလိုက်တဲ့စိတ်ကူးလေးမှရဲ့ဈေးလေးလည်းတတတနဲ့အမရဲ့စေတနာကိုမြင်ရတယ်အဲ့ဒါကြောင့်မို့အမရဲ့ဆိုင်မှာမြဲတဲ့လူကြနေရဟိုတွေ့တယ် online မှာရောအမြဲရောင်းကောင်းနေရပါတော့အဲ့ကြောင့်လည်းလာပြအောင်လာမယ်ဆိုပြီးအခုဒီနေ့လာခဲ့တာပဲမှန်ပါတယ်ညီမလေးအဲ့ဆိုဒီမော်ရောက်လက်ဆောက်နဲ့အများကြီးရှိသွားအောင်နော်ဟုတ်ကဲ့မအဲ့ဒီမော်ပွက်တက်လေးဟိုမှာတက်ကြည့်လိုက်မယ်လေနော်ဟုတ်ဒီပစံလေးမှာဟုတ်ကဲ့ရှင်ရှင်မို့အမလေးဒီထက်ကဒါလေးတည်းကယူဖို့အတွက်လေအမ recommend လုပ်ချင်တာပေါ့နော်ဒါကတော့အမတို့အောက်ကလက်ကော်ချိန်နဲ့အပွားပြင်သစ္စာနဲ့တွဲပေးထားတာအဲ့ဒါဟိုမှာအခုဒီမှာအပြင်မှာဆိုလို့ရှိရင်ညီမလေးဒီလက်ကော်ချိန်တရားလေအပြင်မှာတခွင်းကိုပိတ်ဆပ်ရွေးပေါ့နော်တခွင်းကိုသုံးဆောင်ကြော်နေပြီဒီပြင်သစ္စာလေးဆိုလို့ရှိရင်လည်းတခိုက်ကိုတတ်မှုများရယ်ပေါ့နော်ဒီဝမ်ဆက်ကိုအမတို့ချုပ်ပေးထားတာကအမ3,650ပဲဆိုတော့လေအရန်တန်လို့ရှင်မဝင်နေကြချက်ကိုတန်နေအမတန်ဆုံးဖြစ်နေလို့ပေါ့နော်ဒါလေးတစ်စုံတော့ညီမလေးဟိုပအောင်ယူသွားပြီလို့မှ recommend လေးလေးချင်ဟုတ်ကဲ့အော်ဒီအယောင်လေးဆိုရင်ရောဟုတ်ညှို့ခါလာလေးအရင်ရှင်လေဟုတ်တယ်ဟုတ်တယ်ပိုလဲနည်းနည်းဆန်နေလေနော်ဟိုဒီစီမှာအချိန်လေးရစာလှက်လာလေးဆိုတော့အမတို့ပွဲလဲတင်နေဆိုတော့လေအဲ့ဒါလေးရှင်မို့ယူလိုက်မယ်လေဒါလေးတစ်စုံယူလိုက်မယ်နော်ဟုတ်ဒါလေးယူကြမယ်ရှင်မို့နောက်ပြ recommend ပေးချင်တာကလေဒီမှာတစ်စုံတစ်မျိုးရှိသေးတယ်အော်ဒါလေးနိုဘရာပေါ့နော်ရှင်ကန်ပါပီတာအုံခွက်ပါပီတာနိုဘရာကမှဒါ PEC ကမှလေ2,350ပဲအရန်တန်တယ်နော်အမပွဲလေးတန်တယ်ပြီးတော့လှလဲတော်တော်လှတယ်ပြီးတော့ quality လည်းအရန်ကောင်းတယ်လေအမသုံးတဲ့ပိစားလေးတွေကလေအားကြောင့်ဒါလေးလည်းဒဇန်လောက်တော့အမ recommend ပေးပါရဲ့ရှင်ဟုတ်ကဲ့မဒီထက်အယောင်လေးရွေးမယ်လေဟုတ်အယောင်လေးရွေးလိုက်မယ်မဒီအစိမ်းလေးလှသလိုပဲမအဲ့နောက်မှလည်းလှလေးရောရှိရနော်ဟုတ်တယ်အယောင်လေးစုံနေသူကစုံနေသူကဒါဒီထိတ်ဆောင်ရဆိုဒေါနာစိမ်းလေးဒါလေးအစိမ်းထဲမှာဆိုအရန်လှတဲ့အစိမ်းပေါ့နော်ဒေါနာစိမ်းလေးရှိရနောက်ပြီးတော့ဒီမှာမပြည့်အောင်လေးဟုတ်ဒါလေးလဲလှရဲရေမို့ပြီးတော့ဒီမှာခဲရောင်လေးလဲရှိရဲအဲလေးလဲစမ်းတာပဲနော်ဟွာလေးလဲလှရဲဟုတ်တယ်ဒီမှာလေးဖက်ရောင်လေးကြိုက်လဲအစိမ်းလေးပဲယူလဲပါပဲပိုတောက်တာပေါ့ပွဲတက်တဲ့ခါကျတော့လေးပို့ပြီးတော့တင်းတင်းလေးပေါ့နော်တင်းတင်းလေးဖြစ်တာပေါ့နော်ထောက်ပဲတိပိုဆန်နေနော်ပိုဆန်နေပိုဆန်နေမှာဒါလေးထင်းလဲထင်းနေဆိုရင်မအဲ့ဒါလေးယူလိုက်ဒီရောင်လေးလဲယူလိုက်ဟုတ်ကဲ့ပါဒီမှာလေးစစ်စစ်တင်ပါရှင်အာရေမိုးရွေးထားလဲဆိုပြီးဆိုရေမိုးဝေးကြည့်လိုက်ပါမယ်မဖစ်တင်းလေးလွယ်လဲချပေးအောင်နော်မတင်းလေးချပေးပါမယ်နော်ဟုတ်ကဲ့ပါမအဲ့ဒါဒီမိုးဝေးကြည့်လိုက်မယ်နော်ဟုတ်ကဲ့ပါဒီမှာလေးအမကြီးဒီအင်ကြီးလေးကအယောင်လေးတော့ကြော်ရတော့မနည်းနည်းလေးရင်မောနဲ့ချောင်းလို့တို့လိုပဲဟုတ်တယ်ညီမလေးဟုတ်ဒါလေးနည်းနည်းတော့ fitting လေးပြန်လုပ်ရမယ်နော်ဒ
ဒီသားလေးတွေဒီနားလေးရဲ့နည်းနည်းပြန်တီးရမယ်အာဟုတ်ကဲ့ဟုတ်ကဲ့မောက်တစ်ခါလေးတီးပေးမယ်နော်နားလေးဟုတ်ကဲ့ပါကျေးဇူးပါမအဲဒါလေးရိုက်ကြိုက်နေရဟုတ်တယ်ပို့ပြီးတော့လာတယ်ဒီရောင်လေးကခုနကအမော်ရီကြီးရဲ့ရောင်နော်ဒီဟာလေးပို့ကြိုက်လို့ဆိုယူမယူလိုက်တာဟုတ်တယ်မအဆင်ပြေနော်အဲဆိုယူမ fitting လေးတစ်ချက်လုပ်ပေးပါဦးနော်ဟုတ်ကဲ့ဟုတ်ကဲ့အဲဒီမပြန်သွားလေးလိုက်မယ်နော်ဟုတ်ကဲ့ဟာလေအရင်မဝစ်ကြအရန်ဆင်ပြေရင်မအရန်ကြိုက်တာလည်းမချွတ်တော့ဘူးမှာတနေ့အင်ကြီးလေးလည်းဝစ်ကြတော့လေတော်တော်ဆင်ပြေတော့အားလေးလည်းအကုန်ယူလိုက်မယ်ဟုတ်ကဲ့ပါလေဒီစင်ရိုက်တင်ပါတယ်ဟုတ်ကဲ့ပါအားပေးသွားတာဟုတ်ကဲ့နောက်လည်းမြင်လည်းလာအားပေးပါအောင်နော်ဟုတ်ကဲ့နောက်ခါကျတငယ်ချင်းတွေပါခေါ်လာကြမယ်နော်မှာညီညီပြောင်းရှင်းပါလေဟုတ်ကဲ့ပါအားသက်ကပြပါအောင်နော်ဟုတ်ကဲ့ရှင်းပါလေဟုတ်ကဲ့